Abstract, introduction, objectives, media and method, research, references, and further reading. Brown and red and green มา जाय เนาะตีตั้นอะเฉสีบ่เนาะพิกเมนต์นี่แหละก็กรูฟีบ่มาตั้วพี่တော့มาอုတ်ท่าละမျိုးဖြစ်အစိမ်းရောင်กรูฟีကတော့အစိမ်းရောင်ဖြစ်ပြီးတော့มาအစိမ်းရောင်ပုံမှာမှာအညူရောင်ဖြူကိုစင်ကြီးကအုတ်ထားပြီးတော့มาအညူရောင်ရေပုံမှာကြာရင်တော့ ဆောင်ရွက်ပြီးတော့တွေ့ရတယ်။ဓာတ်ရိုက်တော်တော့နောက်တွေ့ပိုင်းတော်တော့နောက်ဆောင်ပြီးတာတွေ့ရတယ်။ဒီအကောင်ကြီးနော်တခြားအကောင်တွေကနေပြင်နေရေမောစားနိုင်တယ်။ဒီဒီကွန်ပို့ဖြစ်ပြီးသွားတော့ပုတ်ဆွေးသွားတဲ့ဟာတွေလည်းဒီနျူထရန်တွေနဲ့တခြားဖေဒါဖီဒင်းအကောင်တွေကိုအကောင်တွေကနေစားသုံးနိုင်တာကို
တွေ့ရတယ်နောက်တစ်ခုကတော့ဒီပင်လယ်ရင်ပေါ်တွေကနေဒီရှယ်တာပေါ့နော်အဲရှယ်တာဟာသူတို့ခေါအောင်မဲ့နေရာလေးတွေနေနေဆောင်ရွက်ပေးတာကိုတွေ့ရတယ်တခြားသောအကောင့်တွေရဲ့ဒီပင်လယ်ရင်ပေါ်အာအခင်းတွေမှာလာပြီးတော့ခေါအောင်နေတိုင်းတာမျိုးကိုတွေ့ရတယ်နောက်တစ်ခုကတော့ဒီဟာအစစီဘရီယာရေးပါတဲ့ဒီပစုံထုတ်ကြီးတွေနော်နောက်အက်ပလိုဆိုတဲ့ခရူတွေရတယ်ပင်လယ်ရင်ပေါ်အခင်းတွေမှာနေထိုင်တာကိုနေထိုင်စားသောက်နေတာကိုတွေ့မြင်ရတယ်မြန်မာနိုင်ငံမှာပင်လယ်ရင်ပေါ်နဲ့ရေကြိုအဲဒီတွေဟိုစောစောကောက်ယူခဲ့တဲ့ဒီကတော့ဒီခေါဆိုတဲ့ပညာရှင်တယောက်ဖြစ်ပြီးတော့မှာအဲ့ဒီကောက်ထားတဲ့အဲဒီတွေအကြောင်းကိုမာတင်နဲ့ဆယ်လာလိုကနေ record စာတမ်းပြုစုကြည့်ကြခဲ့တာကိုတွေ့ရတယ်။မြန်မာပညာရှင်မြန်မာနိုင်ငံသားပညာရှင်တွေကတော့ဒေါက်တာမင်းသိန်းကနေတော့1981မှာအမေရိကန်ကြီးကနေဒီ50ကအမေရိကန်ကြီးကနေဒီမော်ဒယ်ကိုစပြီးတော့ကောက်လာတာကိုတွေ့မှတ်တမ်းတင်လာတာကိုတွေ့ရတယ်။နောက်တစ်ခုကတော့အဲ့ဒီဒေါက်တာမင်းသိန်းလုံးကောက်လာတဲ့အပင်တွေအားလုံးကို University of Adelaide မှာဒီ Harvard မှာ deposit ထားတာကိုကျွန်တော်တို့မှတ်တမ်းတင်ထားတာကိုတွေ့ရတာ။မြန်မာပင်လယ်ရေပေါ်ပညာရှင်တယောက်ဖြစ်တဲ့ဝတ္တလီဌာနကကိုကိုလေးကလည်းတန်တွဲကနေပင်လယ်ရေပေါ်တွေကောက်ပြီးတော့မှတ်တမ်းတင်ခဲ့တာကိုတွေ့ရတယ်။ဒီဝင်အဲနောက်တစ်ခါဒေါက်တာကျော်စုစရည်နော်ဒီပညာရှင်တွေကလည်းပြည်လည်ရင်မောင်မြန်မာပြည်လည်ရင်မောင်တွေအကြောင်းကိုစာရပြုစုပြီးတော့တင်ပြခဲ့တာတွေ့နောက်တစ်ယောက်ကတော့နော်ကျွန်တော်ပေါ့နော်1998မှာကျွန်တော်အဲ Seaweeds Brown ဆိုတဲ့မြန်မာဆိုတဲ့စာတမ်းကိုပြုစုတင်ပြခဲ့တယ်အခုလောလောဆယ်မှာတော့ဒီ2021မှာတော့ကျွန်တော်ဒီ publication အနေနဲ့ဒီ see a review on the civil resources from မြန်မာကိုဒီ channel aquaculture and marine biology ဟောကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်ဒီလေ့လာချက်เนาะပင်လယ်ရေပေါ်များရဲ့လေ့လာချက်နဲ့ရည်ရွယ်ချက်ကတော့လက်ရှိမြန်မာကံယူတန်3ခုစလုံးမှာပေါက်နေတဲ့ပင်လယ်ရေပေါ်များရဲ့အကတိအခြေအနေလက်ရှိအကတိအခြေအနေကိုသိဖို့နောက်တစ်ခုကတော့ဒီကာယဝဏ္ဏ၃ခုစလုံးမှာစီဝိဘက်တွေကိုထိမ့်သိမ်းလျှောက်လျှောက်ဖို့နောက်တစ်ခုကတော့ဒီပင်လယ်ရေပေါ်များရဲ့အရေးပါမှုကိုဒေသခံများကိုဟောသိစေခြင်းနဲ့ညွှန်ချက်တွေရှိပါဗျာ။ပြီးရင်တော့ကျွန်တော်တို့ကစီးသန့်ဒီလိုထိမ့်သိမ်းလျှောက်လျှောက်အောင်မဲ့နော် conservation monitoring အစီအစဉ်လေးတွေကိုနဲ့တခါနောက်ဆုံးနေလဲတော့ဒါကို apply နေတဲ့ကျွန်တော်တို့အသုံးချပြီးတော့မှရေမော် civic culture တွေကိုတင်နာပို့ချပြီးတော့စီစဉ်ထားတာမျိုးရှိပါတယ်ပြည်ရေမော်တွေကိုကမ်းခြေရတယ်ကျွန်တော်တို့ကတက်ရှိအနေနဲ့တော့ကောင်းနော် trip specimen အနေနဲ့တော့ကောင်းကျွန်တော်တို့ဒီ intertidal zone subtidal zone တွေနဲ့ကနေကျွန်တော်တို့ကောက်ယူတယ်ပြီးတော့ကျွန်တော်တို့ရလာတဲ့အပင်တွေကို4% formaldehyde ဟိုက်ပုံနေတဲ့စီကောတာတွေမှာထည့်ထားတဲ့အရေးထဲမှာကျွန်တော်တို့ကမဟုတ်တော့စိတ်ထားလိုက်တယ်ပြီးဟာဗီယန်စပက်စဝဲနေလုပ်တယ်ဆက်ကူကြားတွေပေါ်မှာအပင်တွေကိုတင်ပြီးတော့မှဒီစားဆက်ကူတွေတက်ဖို့ပြီးတော့မှအချောက်ခံတယ်အဲ့ဒီပင်လယ်ရေပေါ်အချောက်ကြက်ပြားတွေကိုကျွန်တော်တို့မော်ဒယ်တက်ကူအနော်သိပ်ပါဌာနမှာဟောရော့ကော့ဒီပိုဇစ်ထားတာဖြစ်တယ်အဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့ပင်လယ်ရေပေါ်များအားလုံးရောပင်လယ်ရေပေါ်များဟာမော်ဒယ်တက်ကူအနော်သိပ္ပံဌာနရဲ့ဟာဗီရီယန်တဲမှာလွားပြီးတော့လေ့လာနိုင်တယ်။ specimen တွေနော်အခုလောလောဆယ်မှာ specimen တွေကိုအားလုံးပြန်ပြီးတော့မှ recheck လုပ်ပြီးတော့မှကျွန်တော်တို့ distribution ဘယ်နေရာထိပြန့်နှံ့နေတာကိုကျွန်တော်တို့ record လုပ်ထားတာဖြစ်တယ်။အဲဆိုလိုတာဟာဗီရီယန် specimen တွေအားလုံးပေါ်မှာပြန်လေ့လာပြီးတော့မှဘယ်နေရာဘယ်ဒေတာတွေဘယ်ကမ်းခြေတွေမှာရခိုင်ကမ်းခြေစတယ်ပြောတော့ဒီစင်တိုင်း AR မြန်မာကျောင်းမှာဒီကမ်းခြေတွေမှာပြန်နှံ့မှုအကြောင်းကိုကျွန်တော်ဟာဗီယန်စပက်စမင်တွေပေါ်မှာမူတည်တော့ပြန်လို့ record လုပ်တယ်အဲတော့ဒီဟာတွေအားလုံးကိုခုလက်ရှိမှာဒီအမျိုးသားခွဲတာလည်းကျွန်တော်တို့ကဒီ
Arasaki, you know, Arasaki, 1983, the COVID, Gary, Saturday, Titan Jasin in it, not in Roa, Musa, Quetara, Quetara, who don't know my daughter. You are Kayudango, Cosso in it, Togu, Toma, Quetara, Tarago, Ima, Yara, Number 10 in our thing like Cosso. สุดของอกว่าเวียรอ 1,300km 然后说话了 บ่าวดิมายะไก่กันนี่มาปูพี่รออีเวียมาแล้วปูพี่รอแล้วยะไก่กันนี่มาปูพี่รอส่งเนี่ยเนาะอภิเป็นมาแล้วส่งเนี่ยเนาะกันนี่มาแล้วดีดีซ่าดิแล้วปูพี่รอมาแล้วปูพี่รอปอกแล้วต่อยอกနိုင်ไกลแล้วหาดิรอกดอกเตอร์อะไรผิดอ่ะญองปีละยมอนี่เนี่ยเนาะญูสุบองสะสึกุญูใต้บองดีแซงมาปู ဒီနေ့ကယူလာမှာတော့24မျိုးဒီဒီဝါကျောင်းမှာတော့24မျိုးကိုတွေ့တယ်အဲ့တော့ရခိုင်ကမ်းခြေမှာတော့ဒီစက်နှစ်မျိုးဟိုတွေ့တယ်အဲ့တော့ရခိုင်ကမ်းခြေမှာတော့အရင်ပင်လေးမျိုးအများဆုံးတွေ့နေရတာဖြစ်ပါတယ်နံပါတ်1ပထမဆုံးအနေနဲ့ကတော့ ညနေပင်လေးဆူလိုက်ဆူလိုက်တွေ့ရတယ်ဒီအကျွဲငယ်တယ်เนาะဆူလိုက်ညောင်နေနဲ့တွေ့ရတယ်မိုက်ကရိုစကုပ်နဲ့ကြည့်မှသာမြင်ရတာဖြစ်တယ်နောက်တစ်ခုကတော့အက်တိုကပ်တပ်စ်နောက်အက်တိုကပ်တပ်စ်လည်းထုတ်တယ်မိုက်ကရိုစကုပ်အပင်လေးတွေဖြစ်တယ်ဒီကံယူရန်တစ်ချောင်းเนาะဒီတိုင်းရဝကျုံပေါ်เนาะဒီရခိုင်ကံယူရန်တစ်ချောင်းဟောတွေ့နေရတယ်နောက်တစ်ခုကတော့ new ဟုတ်ပါနောက်ပစ်တီတော့နောက်ရခိုင်ကမ်းကြီးမှာပဲတွေ့နိုင်တယ်နောက်တစ်ခုကညူပရာအင်ပလက်ဆာဒါလည်းရခိုင်ကမ်းကြီးမှာပဲတွေ့နိုင်တယ်နောက်သင်္သာရခိုင်ကြီးဒီမှာမတွေ့ရဘူးနောက်တစ်ခုကနောက်တစ်ပင်ကတော့ကပူမင်းကြီးလားစိုင်းကြီးလို့ဆိုတော့အညီအောင်ဖြစ်နေတဲ့ဘော်လုံးလေးကြီးလို့နောက်အိတ်လေးတွေနေတဲ့ကြောက်ဖောက်နေပေါ်မှာပေါက်တယ် ဒီကြောက်ဖောက်ရောနော်ဒီရင်မြုပ်နေတဲ့နေရာမှာပေါက်နေတာမျိုးမဟုတ်ဘူးနော်ကြောက်ဖောက်နေပေါ်မှာဒီတိုင်းလေးပဲတည်ပြီးတော့လုံလိုက်လုံလိုက်လေးတွေ့ရတယ်အဖြစ်နောက်တစ်ခုကလည်း နောက်ကတော့ရိုဇန်ဗန်ဂျီယိုနော်အိုရီယန်တယ်လစ်ဒါတော့ရေအောက်နော်ဒီဆပ်တိုက်တယ်ရေအောက်ဆုံးဒီမှာတွေ့ရတယ်ရခိုင်ကမ်းကြီးမှာပဲပို့ပြီးတော့တွေ့ရတယ်များတင်းတွေ့ရတယ်နော်နောက်တစ်ခုကရိုဇန်ဗန်ဂျီယိုအင်ထရီဂေတာဒါကလည်းနှစ်ပင်နဲ့ဒေတာတစ်ခုလုံးမှာတွေ့နိုင်တယ်တင်းစာကြီးမှာရောရခိုင်ကမ်းကြီးမှာရောတွေ့ရတယ်အင်ထရီဂေတ်နော်ရှုပ်နေတာပေါ့နော်ဒီကဘူအောင်ဆက်လို
rough zero, no? New rough zero. That are very tiny plant, really. No? That you are missing the people are a cat. No? There are a lot of biodiversity in it. They are not record to tell a lot of people. No? No, they are thinking a pain lady, pitch a microscopic pain lady. No quarrel, Tala, the US Archie, not the Yelangi, Nyongi, the Pini, he knew me the Niari Matuare, Titi Huda, Petra Rasiana, a pain, Titta. Now the Bengalo, Titi Huda, Taikotoma, no, Taikotoma Sura, Nakoni, Nakoni, Kaya, Nakoni, Yelangi, Titi Huda, Taikotoma. Dichotomous, no? Dichotoma. No, did you the admitter? The admitter, the other, no, the ear, the general Yuatum or the da, no, the Yakai Kayuna, Yuwa, think I, you do think that you are about it, you are pit. He never knew me, I mean, who had a gong on my job only bomber, a piala, you can't hear me who do ya. No, so second, you want to let you be, and ya, ya, do it.
Agent 5 ဆိုတော့အဲ့ဒါမှာပတီနာနော်တီတီယိုတာတီတီယိုပရစ်
lumophora, not spatulosum, sarabimono, taria, neuron pillage, moleman, ethnic assets, who ethnic tomoya, ethnic lero, sibayma, young tomo, and make a nakani, nakani susi, not da, racum disease, the now the general. ဒီကျွန်တော်တို့ရေခဲမုတ်ဒီမုတ်တွေလောက်တဲ့ခဏရေခဲမုတ်တွေမှာငူးညံ့တဲ့ရေခဲမုတ်တွေဟိုကျတော့ဒီအက်ဂျီနစ်နေနဲ့အထက်ဟာကြောက်ထုတ်လိုက်ခဲ့တာတော့နှုတ်ထုတ်တွေကောင်းလင်းစီလို့စတယ်ပြန်ပါလားအဲ့တော့စင်ပေါ်ရရတုံးဝင်တဲ့အက်ဂျီနစ်အက်ဂျီနစ်အက်ဆစ်ကိုဒီအပင်တွေကနေအက်စထရက်ထုတ်လုပ်နိုင်တယ်ပေါ့နော်ဒါညီမနိုင်ငံမှာတွေ့တဲ့အက်ဂျီနစ်ထုတ်နိုင်တဲ့အပင်
How many species or many banded are there in Myanmar? Choose the right ones. Diversity ratio or the distribution in diseases and resistance is 3:1:4 No, 3:2:4 So seaweed are mainly attached by roots, hoofers, heptra and stolon. Describe the function of the additional pigments. In brown and red, the function of the post look people said, Write the services of the seaweed ecosystem in Myanmar, services of seaweed ecosystem. Name the species of edible seaweed green algae in Myanmar. So, Monosuma, Arba, the Colaba, Resimusa, Salimon, Sikap mengenai soal sahaja.
နောက်ဆက်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီမှာတည်ငြိမ်ရတဲ့အရာပတ်သက်ပြီးတော့မရှင်းမလင်းဖြစ်နေတာများရှိလို့သိလို့ရများရှိလို့ဖြစ်ရင်တော့ကျွန်တော်ရဲ့ဒီအီးမေးလ်နဲ့ဆက်သွယ်နိုင်တယ်။ထုတ်တူပဲကျွန်တော်ရဲ့တယ်လီဖုန်းနဲ့လည်းဆက်သွယ်မိနေနိုင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။